ကဲအားလုံးမင်္ဂလာပါဒီနေ့ပေါ့နော် DaVinci Resort ထဲမှာကျွန်တော်တို့ export project ဆိုတဲ့သင်ခန်းစာလေးကိုစတင်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ project တွေလုပ်နေတဲ့အခါမှာsave တင်ထားဖို့လိုတာပေါ့နော်သို့မဟုတ်ဒီကွန်ပျူတာကနေပြီးတော့တခြားကွန်ပျူတာတစ်လုံးမှာဒီ project ကိုတောက်သုံးမယ်ဆိုရင် exporting project လုပ်ထားဖို့လိုပါတယ်သို့မဟုတ်ရင်တော့ကျွန်တော်ဒီကွန်ပျူတာကြာတော့ရင်တော့၎င်း down တော့ရင်ဖြစ်ပေါ့နော်တခုခု system ရွှင်တော့တာပဲဖြစ်အဲ့လိုဆိုရင်တော့ကျွန်တော်တို့လုပ်ထားတဲ့ဟာတွေအကုန်လုံးပြည့်စည်တော့မှာဖြစ်ပါတယ်အဲ့ဒါကြောင့် project ကိုကျွန်တော်တို့တွေ exporting လုပ်ထားဖို့လိုပါတယ် exporting ဘယ်လိုလုပ်မလဲဆိုတော့ကိုလုပ်ထားတဲ့ project ကိုတစ်ချက်ဒီနောက်မှာခဏလေးပြချင်တာပေါ့နော် exporting project ကိုလုပ်မဲ့အပိုင်းလေးပေါ့နော် So, in this film, making a documentary about how the airplanes changed the world, it was really important to go out and shoot the real world.ကဲဒါဆိုရင်တော့ဒီ project တစ်ခုကိုကျွန်တော်တို့ကနေပြီးတော့exporting လုပ်မှာပေါ့နော် exporting လုပ်မယ်ဆိုရင်ဒီ DaVinci software ရဲ့ဒီညာဘက်တောင်အောက်လင်းမှာပေါ့နော်ဟုတ်အိမ်ပုံစံလေးရှိပါတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ project manager လို့ခေါ်တယ် project manager ကိုတစ်ချက်နှိပ်ပါမယ် project manager ဆိုတဲ့နေရာမှာကျွန်တော်တို့ကဒီ project ထဲမှာသုံးထားတဲ့ဟိုပေါ့နော်ဒီ project name ပေါ့project name က lesson project file ပါဒီမှာဆိုရင် project တွေအများကြီးရှိနေတယ် DaVinci system ရှိမယ်နောက်ပြီးတော့ drone mountain driving cycle ရှိမယ် project ရှိမယ် copy of project ပိုင်ပို့ကြုံဝင်ရှိမယ် lesson project file ဆိုတာရှိမယ်ကျွန်တော်တို့ကဒီ lesson project file ကို exporting လုပ်မယ် exporting လုပ်ပြီးတော့တခြားကွန်ပျူတာမှာတောက်သုံးမယ်ပေါ့နော်ဒီကွန်ပျူတာမှာတယောက်တည်းလုပ်တဲ့အပြင်တခြားကွန်ပျူတာမှာတခြားအပိုင်းတွေလုပ်မယ်ကျွန်တော်တို့တွေဒီ VFA fusion အပိုင်းလေးတွေလုပ်မယ်နောက်ပြီးတော့ color grading တွေရောပြန်ပြီးတော့ပြင်မယ်အဲ့ဒါက color corrector ပေါ့နော် color corrector ဆိုတာဒီ video ကားတကားမှာကျွန်တော်တို့ edit လုပ်လိုက်ပြီဆိုရင် edit သမားကတော့ edit လုပ်တဲ့အခန်းကို edit လုပ်မယ် color correction လုပ်တဲ့သမားက color correction ဆက်လုပ်တော့မယ်ပြီးရင်ဒီအတန်ပိုင်း audio mixing ပိုင်းကိုလုပ်မယ်အဲ့ဒီ audio editor ပေါ့နော် audio editor ကသူ့နေရာကဏ္ဍမှာသူဝင်လုပ်တော့မယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့တွေ project ထုတ်ပေးဖို့လိုတာပေါ့နော်တခြားကွန်ပျူတာတွေစီပါအကယ်ဒါဆိုရင်တော့ဒီ project တစ်ခုကိုexporting လုပ်မယ်ဆိုရင်တော့ right click ထောက်မယ်ကဲဒါဆိုရင်တော့ဒီ project ပေါ်မှာ right click ထောက်လိုက်တော့ကျွန်တော်တို့ဒီလိုမျိုးတွေရလာမယ်အဲ့နေရာမှာ export project ဆိုတာရှိတယ် export project with stage and length export project ဆိုတာရိုးရိုး project ထုတ်တာပါဒီ export project with stage and length ဒီ export project with stage and length ဆိုတာတော့ဒီ export project ဆိုတာရိုးရိုး project ထုတ်လိုက်တယ်ပြီးရင်အသစ်ပြန်လုပ်တယ်အဲ့ဒါကို export project လုပ်တယ်လို့ခေါ်တယ် export project with stage and length ဆိုတာကျွန်တော်တို့ဒီ project ထဲမှာ color correction တွေပြင်ထားမယ် effect တွေထည့်ထားမယ်ပြီးရင်နောက်ထပ် audio တွေအသံ file တွေအကုန်လုံးထည့်ထားမယ်အဲ့မှာ effect တွေလေးလုပ်ထားတာပေါ့နော်အဲ့လိုမျိုးတွေဆိုရင်အဲ့ဒါလေးတွေကို stage and length လို့ခေါ်တယ်အဲ့ဒါလေးတွေကိုပါကျွန်တော်တို့ exporting ထုတ်မယ်ဆိုရင်တော့ export project with stage and length ဆိုပြီးတော့နှိပ်ပေးရမှာဖြစ်ပါတယ်နော်ကြည့်ဒါဆိုရင်တော့ export project stage and length ကိုနှိပ်လိုက်တဲ့အခါမှာဒီလိုမျိုး dialog box လေးတစ်ခုကြားလာမယ် the project you are exporting has been modified အကောင်လုံးသူကစစ်စစ်ပြီးတော့ရပေါ့နော် do you want to save the project before exporting exporting မလုပ်ခင်ဒီ project ကို save လုပ်မှာလား save မယ်ဆိုရင်တော့
save နော်ဒီ save ကိုနှိပ်ပေးရမှာဖြစ်ပါတယ် save ဘယ်နာမှာ save မှာလဲ DaVinci resource system ဘိုင်ပူကျော်ဝင်းဆိုတဲ့နေရာမှာproject လို့ပဲဒီနေရာမှာ folder တစ်ခုဆောက်လိုက်မယ် project နော် project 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 1 2 3လို့ပဲပေးလိုက်မယ် project 1 2 3 open ကဲအဲ့ project open 3 1 2 3ထင်မှာ save လုပ်ပါမယ်ကဲဒါဆိုရင်တော့အဲ့ဒီ project တစ်ခုဟာ save ပြီးသွားပြီပေါ့နော်ကဲကျွန်တော်တို့ရနောက်ထပ် exporting project ဆိုတဲ့နေရာမှာ right click ထောက်လိုက်တယ် export project archive ဆိုတာရှိပါတယ် archive ဆိုတာကတော့ကျွန်တော်တို့ဒီ project မှာအလုပ်လုပ်နေတဲ့ stage and list တွေအပြင်အကုန်လုံးပေါ့နော်အသံ file တွေ audio file တွေအဲ့ဒီအပြင်သူရဲ့မူရင်း source ကိုပါသူကနေပြီးတော့ export လုပ်ပေးတယ်မူရင်း source ပေါ့နော်မူရင်း source ထဲမှာ file နာမည်နဲ့တင်ထားတယ်ဘယ် folder နာမည်နဲ့တင်ထားတယ်အဲ့ဒါလေးတွေကိုပါအကုန်လုံးနေပြီးတော့ exporting လုပ်ပေးတယ်အဲ့ဒါကို export project archive လို့ခေါ်တယ် export project archive ကိုနှိပ်မယ် export project archive ကိုနှိပ်တဲ့အခါမှာဘယ်နေရာမှာ export project archive လုံးမှာလဲနော်အဲ့လိုမျိုးမေးတယ်ကဲဒါဆိုရင်တော့ဒီနေရာမှာ best search ကြည့်လိုက်မယ်အဲ့မှာ project 1 2 3ဆိုတဲ့ဟာလေးကိုဖွင့်မယ်ဒီနေရာမှာတခုက archive ဆိုတာ A ပေါ့နော်export project archive ဆိုတာ DRA DRA format နဲ့ပေါ့နော်ပြီးရင် save လုပ်မယ် save လုပ်လိုက်တဲ့အခါမှာ archive ဆိုတာဘယ်ဟာကို archive လုပ်မှလဲဆိုတော့ဟာလေးတစ်ခုပေါ့နော် render cache ဆိုတာကျွန်တော်တို့ဒီနေရာမှာ render cache တွေအကုန်လုံးကိုလဲသူကနေပြီးတော့ export လုပ်မယ် optimize media ကိုဒီ project ထဲမှာ media ဘယ်နှခုပါတယ် video file ဘယ်နှခုပါတယ်အဲ့ဒါလေးတွေကိုပါသူကတခါတည်းexporting လုပ်ပေးတယ်ကဲလုံးမှန်ဆိုရင်တော့ okay ပေါ့နော်ကဲဒီနေရာမှာတော့ archive exporting project archive လုပ်တဲ့အခါမှာအဲ့လိုမျိုးအဆင့်တွေကြာတာပေါ့နော်ဘာလို့ဆိုတော့ copy caching file cache file တွေကိုပါအကုန်လုံးသူက copy လုပ်ပေးတယ်နောက်ထပ်တက်ပေါ်ပြီးတော့လုပ်ပေးတာပေါ့နော်အဲ့နေရာမှာတော့နည်းနည်းကြာတဲ့copying cache file မှာနည်းနည်းကြာမယ်သူကကျွန်တော်တို့ဒီအထက်မှာအသုံးပြုထားတဲ့ဟာမှန်သမျှကိုသူက cache file ဥပမာ render ရှာတဲ့အခါမှာတော့လောအဲ့ဒါလေးတွေပါအကုန်လုံးကိုအဆင်ပြေရှော့မွေးစွာစစ်ဆေးပြီးမှသူက project ထုတ်ပေးတာဖြစ်ပါတယ်နော်ကဲများသောအားဖြင့်ဆိုရင်တော့ကျွန်တော်တခြားကွန်ပျူတာမှာဒီ project ဒီကွန်ပျူတာမှာလုပ်ထားတဲ့ project ကိုတခြားကွန်ပျူတာမှာကျွန်တော်တို့လုပ်ထားတဲ့အတိုင်းကိုအသုံးပြုရှင်နေဆိုရင်တော့ဒီအခုနဒီ archive နဲ့လုပ်ပေးရမှာဖြစ်ပါတယ်နော်ခဏလေးစောင့်မယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့export project stress and less ပဲလုပ်လိုက်မယ်ဆိုရင်ဒီကွန်ပျူတာမှာတော့သုံးလို့ရတယ်တခြားကွန်ပျူတာမှာတော့သုံးလို့ရှိရင်တော့ footage တွေပါလာမှာမဟုတ်ဘူးဒီလိုမျိုး archive ဖြင့် project ကို exporting လုပ်ပေးမှသာလျှင်တခြားကွန်ပျူတာတွေမှာဒီ file တွေ copy အနေနဲ့ပါတော့မှာဖြစ်ပါတယ်အဲ့ခါကျတော့အဲ့ project ကိုဖွင့်ပြီးတော့ကျွန်တော်တို့လွယ်လွယ်ကူကူနဲ့အသုံးပြုလို့ရတာပေါ့နော်အချင်းကုန်ခံပြီးတော့ link တွေပါတယ်ပြန်ရှင်းစရာမလိုတော့တခါတည်းတန်းပြီးတော့အဆင်ပြေရှော့မွေးစာနဲ့တခြားကွန်ပျူတာမှာသုံးလို့ရမှာဖြစ်ပါတယ်နော်DaVinci resource မှာအဲ့ဒါလေးတွေကအသာချက်တွေဖြစ်တယ်ကျွန်တော်တို့ပပနဲ့ထုတ်ချင်တယ်ဆိုရင် export project stage and less ဆိုပြီးတော့ထုတ်လို့ရတယ်ပြီးရင်တရှင်မှာကျွန်တော်တို့ပြန်ပြီးတော့ကိုယ်ကွန်ပျူတာမှာပြန်သုံးတယ် archive နဲ့ထုတ်လို့ရှိရင်တော့ကိုယ်ကွန်ပျူတာမှာလည်းပြန်သုံးလို့ရသလိုတခြားကွန်ပျူတာတွေမှာလည်း exporting ဒီလိုမျိုး exporting ထုတ်ပြီးတော့တခြားကွန်ပျူတာမှာလည်းသွားသုံးလို့ရတာပေါ့နော်အဲ့လိုဆိုရင်တော့များသောအားဖြင့်ကတော့ archive နဲ့လောက်တာပဲပိုကောင်းပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ DaVinci resource ထဲမှာဆိုရင်တော့ဒီတင်ခင်းတာလည်းဟိုပေါ့နော်မပါမဖြစ်မတိမဖြစ်တည်ထားမယ်အချက်တစ်ခုဖြစ်ပါတယ်ဒီမှာဆိုရင် copy cache file ကို100% ဖြစ်တော့ပြီပေါ့နော်အဲ့လိုဆိုရင်တော့အဲ့ဒီ project ကကျွန်တော်တို့ပြန်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်တခြားကွန်ပျူတာတွေမှာတော့ပြီးတော့မဟုတ်လို့ရှိရင်တော့
တခြားကွန်ပျူတာတွေမှာကျွန်တော်တို့ရိုးရိုး project နဲ့ထုတ်လိုက်မယ်ဆိုရင်တခြားကွန်ပျူတာတွေမှာသုံးလို့ရှိရင်တော့အဆင်မပြေဘူးပေါ့နော်ဘာလို့ဆိုတော့ဒီက file တွေက original file တွေကမပါတဲ့အခါမှာကြတော့သူက missing ဖြစ်နေတဲ့ဟာတွေ media offline ဖြစ်နေတဲ့ဟာတွေဒီလိုမျိုးတွေပေါ်တယ်ကဲဒါဆိုရင်တော့ဒီနေရာမှာ close လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့တွေအခုန exporting လုပ်ထားတဲ့နေရာမှာ project 1 2 3ကဲဒါဆိုရင်တော့ပထမ project လုပ်တဲ့ဟာလေးပေါ့နော်ဒီ regulator export project with states and less ဆိုတာကတော့ခုနကဒီလိုမျိုးပေါ်မယ်ရိုးပေါ့နော် drbဆိုတာ drb format နဲ့နေပြီးတော့ပေါ်မယ် drb file type ပေါ့နော် DaVinci Resolve project ဆိုပြီးတော့ရိုးပေါ့နော်ဒါပေမဲ့ကိုကွန်ပျူတာမှာပြန်သုံးမယ်ဆိုရင်ဒီ project သုံးလို့ရပါတယ်ကဲတခြားကွန်ပျူတာမှာသုံးမယ်ဆိုရင်တော့ကျွန်တော်တို့ဒီ project file DRA ကိုသုံးရမှာဖြစ်ပါတယ်နော်အဲ့ခါမှာသူကဒီ DRA file ကဘယ်နှကိရှိတယ်ဆို syndicate ရှိတယ် regulator ပြီးတော့ properties ကိုဝင်ကြည့်လို့ရှိရင် syndicate ရှိတယ် DRP project ကကိုကွန်ပျူတာမှာသုံးလို့တော့ရတယ်တခြားကွန်ပျူတာမှာသုံးလို့မရဘူးသူကတော့ web map ရှိတာပေါ့နော် web map ကဲဒါဆိုရင်ကျွန်တော်တို့အခုဒီ DRA file ကိုထည့်ကိုဝင်ကြည့်မယ် DRA file ထဲမှာကြတော့ဒီ project နဲ့တူတယ် project အသေးစားလေးတစ်ခုပါတယ်အဲ့ဒါကတော့ project ပေါ့နော်အဲ့ project ထဲမှာပါတယ်ထည့်ပေးလာလဲဆိုတော့ media file ရယ် cache file ရယ်ဆိုပြီးတော့နှစ် file ထည့်ပေးတယ်များသောအားဖြင့်ဒီနှစ် file ပဲများပါတယ် cache file ဆိုတာကျွန်တော်တို့ render ရှာထားတဲ့အခါမှာသူအသုံးပြုထားတဲ့original လေးတွေပေါ့နော်အဲ့ဒီဟာလေးတွေကိုအကုန်လုံးသူကဒီ project ထဲမှာလာပြီးတော့ copy ထည့်ထားပေးတယ်ကျွန်တော်တို့ရဲ့ဒီ project ကိုတခြားကွန်ပျူတာမှာသုံးတဲ့အခါမှာဒီအကောင်တွေကထားပြီးတော့အလုပ်လုံးပေးမှာဖြစ်ပါတယ် media file ကလည်းဒီတိုင်းပါပဲ media file ကျွန်တော်တို့တွေဒီ project ထဲမှာဘယ်နှခုသုံးထားတယ် HR airplane ဆိုတော့ဒီနေရာမှာဒီ project တွေအကုန်လုံးပါလာတယ်ဒီ file တွေအကုန်လုံးပါလာတယ်ဒီ file လေးတွေကိုလည်းကျွန်တော်တို့သုံးထားတာဖြစ်တဲ့အတွက်ပြီးရင်တော့ဒီ drum hit ဆိုတာလေးပါလာတယ်ပြီးရင်ဒီမှာ footage ဒီမှာဆိုရင်ဒါတွေပါလာတယ်ပြီးရင် video clip မှာလေးဒါလေးတွေပါလာတယ်နော်အဲ့လိုမျိုးတွေနောက်ပြီးတော့ဒီမှာလေး file တစ် file ပါလာသေးတယ်ဒီမှာလေး file တစ် file ပါလာသေးတယ်နော်အဲ့လိုမျိုးသူ file အတိအကျကိုသူကလိုက်ပြီးတော့ထည့်ပေးမှာဖြစ်ပါတယ် cache file ကတော့ပို့ပြီးတော့ပြင်းများတာပေါ့နော်ပြီးရင်ဒီမှာဆိုရင် media file cache file media file ဒါကတော့ project ပေါ့နော်ဒီ project ဖွင့်လိုက်လို့ရှိရင်ဒီ file တစ် file ကသူ့အလိုဖွင့်လာမှာဖြစ်ပါတယ်ဒါတော့သူ့ဟာနို့သူတည်တံ့ရေးသူက project ပဲပါတယ် project ပါပြီးတော့ဒီဟာလေးကိုကျွန်တော်တို့ကနေပြီးတော့မပါလာအောင်ဒါတွေမပါလာအောင်ဒီမျိုး project တည်တံ့ပဲဒါကတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာအသုံးပြုလို့ရတဲ့ DRB project ဖြစ်တယ် DRA project ဆိုတာတော့တခြားကွန်ပျူတာမှာသွားပြီးတော့အသုံးပြုမယ်ဆိုရင် DRA project ကိုအသုံးပြုပေးရမှာဖြစ်ပါတယ် file ကိုဖွင့်တဲ့အခါမှာဒီ project ကိုကျွန်တော်တို့တွေဒီကနေပြီးတော့ open နဲ့ခေါ်ထည့်ပေးရမှာဖြစ်ပါတယ်เนาะဒီနေရာမှာဖြစ်regulator ပြီးတော့ import project ဆိုပြီးတော့အဲ့လိုမျိုးထည့်ပေးရမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီသင်ခန်းစာထဲမှာ exporting project ဆိုတဲ့ဟာလေးကိုအသေးစိတ်ရှင်းပြပေးတော့တာဖြစ်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာ file လေးတွေမှာလည်းဆက်ပြီးတော့လေ့လာကြည့်ပေါ့နော်ကဲဒါဆိုရင်တော့ DaVinci Resolve နဲ့ပတ်သက်ပြီးတော့သင်တန်းတက်ချင်တယ်ဆိုရင်လည်းကျွန်တော် message ပေါင်းကနေဆက်သွယ်လာလို့ရပါတယ်နောက်ပြီးတော့ AA သင်တန်းနဲ့ပတ်သက်ပြီးတော့လည်းစုံစမ်းမေးမြန်းလို့ရပါတယ် Premiere သင်တန်း Photoshop သင်တန်းနောက်ပြီးတော့ကျွန်တော်တို့ဒီအခုလောလောဆယ်ကတော့ပေါ့နော် online သင်တန်းမှာ Photoshop သင်တန်းရှိမယ် AA သင်တန်းရှိမယ် Premiere သင်တန်းရှိမယ်နောက်ပြီးတော့ DaVinci သင်တန်းဆိုပြီးတော့ရှိမယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာ file လေးတွေကိုလည်းဆက်လိုက်ပြီးတော့လေ့လာအားပေးစေလိုပါတယ်ဒီဗီဒီယိုသင်ခန်းစာကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like comment and share များဖြင့်အားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်